ပရိသတ်များအားလုံးမင်္ဂလာပါ Italy TV series လေးဖြစ်တဲ့ Anna ကိုတင်ဆက်ပေးကြပါတယ်ဇကာကအနာဂတ်အချိန်တစ်ခုကကဘာပြတ်သလိုဖြစ်သွားတဲ့ကာလအလွန်လေးမှာစိုက်ရင်တည်ထားပါတယ်ကဘာကြီးမှာအနီရောင်အဖျားလို့ခေါ်တဲ့ယောဂကူးစက်ခံရတယ်အဲ့ဒီယောဂဖြစ်လာရင်ဒီကိုယ်လုံးမှာအနီရောင်အဆက်ပြောက်တွေပေါ်လာပြီးတော့သတင်းပတ်အနှဲငယ်ကြရင်သေဆုံးပါတယ်ဒါပေမဲ့ဒီ virus ကကလေးတွေကိုမထိခိုက်ပါဘူးဒါပေမဲ့လည်းကလေးတွေကိုကူးရင်တော့သူကခန္ဓာကိုယ်ရဲ့အောင်းနေပြီးတော့လူကြီးဖြစ်လာရင်တော့စားပစ်ပါတယ်ပြီးတော့ဒီ virus ကမြုံလဲမြုံစေတော့လူသားတွေတည်ရှိမှုကိုတောင်ချိန်ချောင်းနေတယ်အဲ့လိုကဘာမှာ73နှစ်အရွယ်ကောင်မလေးအန်နာက9နှစ်အရွယ်သူ့မောင်လေးအက်စတိုနဲ့အတူတူနေနေပါတယ်သူတို့ကမျိုးတွေကအန်နာရှာလာတဲ့ဒိတ်လွန်အစာတွေကိုစားပြီးတော့အသက်ရှင်နေကြတာပါသူတို့နေရာလေးကိုတန်ဆူးကျိုးတွေနဲ့ကာထားပြီးတော့အက်စတိုကိုအဲ့ဒီကနေထွက်ခွင့်မပြုပါဘူးသူသားပြင်ထွက်ရင် monster တွေကစားသွားမှာလို့အန်နာကသူ့မောင်လေးကိုပြောထားတယ်သူတို့အဲ့လိုနေလာလာ9နှစ်ရှိပါပြီဇကာကအနီရောင်အဖျားရောဂါစားဖြစ်တဲ့အချိန်ကိုပြန်ပြတ်ထားပါတယ်သူမိမတွေကအန်နာကိုမျှပြီးတော့တာဝန်ယူနေကြတာပါအန်နာကသူ့အဖေကိုပို့ပြီးတော့ချစ်ပါတယ်တမနာမှာသူတို့သားဖားနဲ့အတူတူပုံနဲ့ကစားနေတော့သူ့မေမာရီယာအခန်းထဲကိုအလောတကြီးဝင်လာတယ်အနီရောင်အဖျားကချက်ချင်းပြတ်လာပြီမလို့သူမကအန်နာကိုတောဘက်ကိုခေါ်သွားခြင်းနေတာပါသူ့အဖေကစိတ်မပါပါပဲ weekend မှာတွေ့မယ်လို့သူ့သမီးကိုဂရီပေးနေခွင့်ပြုလိုက်တယ်မာရီယာကတောဘက်အိမ်ကတက်တော်ရဲမှာပါအဲ့ဒီမှာသူ့ရီစာဒါမီယန်နိုနဲ့နိုးဆိုးရွယ်သူ့သားအက်စတိုတို့နဲ့အတူနေနေပါတယ်သူမိဘတွေကွဲတာသူတို့ကြောင့်လို့ထင်နေလို့အန်နာကသူတို့ကိုမုန်းနေတယ်မာရီယာကအန်နာကိုအက်စတိုနဲ့အဆင်ပြေစေဖို့ကြိုးစားပေမဲ့မရပါဘူးအနီရောင်ဖျားကြီးကကူးစက်မြန်ယောဂအဖြစ်ပြန့်နေလာတော့မာရီယာနဲ့ဒါမီယန်တို့ကတက်နိုင်သမျှမျိုးတည်းမသွားတော့ပါဘူးဒါပေမဲ့ယောဂကသူတို့မျိုးစီရောက်မလာသေးတော့အန်နာနဲ့အက်စတိုတို့ကအကြောင်းကိုပုံမှန်သွားရပါတယ်တိုက်ရမှာသူတို့အကြောင်းကဆေးရတယောက်အနီဖျားနဲ့ဆေးကူးရတယ်ကြတော့အကုန်လုံးဗျမ်းပါတာဖြစ်ကုန်တယ်မိဘတွေကကလေးတွေကိုပြန်လာခေါ်တယ်မာရီယာကဖုန်းကိုအကြိမ်အများကြီးခေါ်ပေမဲ့သူကပြန်မဖြေပါဘူး။ဘာဖြစ်လဲဆိုရင်သူကဒါမီနိုနဲ့လဲထုံနေရင်းနဲ့အလုရှုံနေလို့ပါ။အเจ้าမအန်နာနဲ့သူ့မောင်မဲကြံခဲ့တော့တယ်။စိုင်းကောင်းတဲ့ဆီယမ်မအင်ဂျယ်ကသူတို့နှစ်ကိုလိပ်ဆံမသိပဲနဲ့အိမ်ပြန်လိုက်ပို့ပေးပါတယ်။လမ်းမှာအန်နာကလမ်းပြပေးပေမဲ့တတော်ရဲရောက်လာတော့လမ်းပြောက်သွားတယ်။အင်ဂျယ်ကဖုန်းမရမကခေါ်ပေမဲ့လဲထုံမင်္ဂလာအခမ်းအနားကလည်းမပြီးသေးတော့မာရီယာကမကင်အားပါဘူး။သူမကားထဲကနေထွက်လိုက်ပြီးတော့လဲစားသောက်ဆိုင်ပန်ရှင်ကိုရှော့နေတဲ့အတွင်းနဲ့သွားတိုးမိတယ်။သူတို့ကသူမနာကတ်လာပြီးတော့သူမကိုလည်းဓာတ်လက်ဆောင်ပေးတော့ပါတယ်။အဆုံးမှာအန်နာတို့မောင်နှမနှစ်ယောက်ပဲအားကိုးရမယ်ကြံခဲ့ပြီးတော့လဲထုံလွန်ပြီးတော့ကလေးတွေကိုမေ့နေတဲ့သူတို့အမေရှိရစီချေလင်းလျှောက်သွားကြပါတယ်။အိမ်မှာတော့ဒါမီယန်တို့ရဲ့ပကုံးမှာအနီရောင်အမှတ်ကြီးကိုမာရီယာကမြင်လိုက်ပါတယ်။သူမကသူ့ဘဲကိုအိမ်ထဲကထွက်သွားခိုင်းတယ်။ဘာဖြစ်လဲဆိုရင်သူမသာထက်ကူးခံရရင်ကလေးတွေကြီးကြံခဲ့တော့မှမလို့ပါ။ဒါမီယန်တို့ကထွက်သွားဖို့တွန်းဆုံနေတော့မာရီယာကသူ့ဖုန်းထဲကနေအင်ဂျယ်ပို့ထားတဲ့အသံ message တွေအများကြီးကိုတွေ့သွားပါတယ်။ဒါကြောင့်မလို့ချက်ချင်းလိုက်ချပြီးတော့အိမ်ပြန်ခေါ်လာတယ်။ weekend မှာအန်နာအဖေကသူ့သမီးစီလာလဲပေမဲ့မြင်ရတဲ့အခြေအနေကမကောင်းပါဘူး။မာရီယာကသူ့ကိုအတွင်းထဲကိုပေးမဝင်ဘူး။အဲဒီညနေမှာအန်နာကသူ့အဖေကားထဲကိုပြန်ဝင်သွားပြီးတော့တရိပ်လည်သွားတာကိုတွေ့လိုက်ရပါတယ်။ရပ်ပိုင်းတွင်းမှာတင်မာရီယာပါဝင်လူတိုင်းကူးစက်ခံရရတယ်။သူမတိတ်မနေရတော့ဘူးဆိုတာသိတော့သူ့ကလေးတွေအတွက်စိတ်ပူလာပါတယ်။ဒါကြောင့်မလို့ကဘာတက်မှာသူ့ကလေးတွေအသက်ရှင်နေနိုင်ဖို့လမ်းညွန်စာစာရေးတယ်။ပထမဆုံးအချက်ကဘလို့ကိစ္စတွေပဲဖြစ်လာလား။အန်နာကသူ့နဲ့သူ့မောင်လေးကိုစောင့်ရှောက်ရမယ်။သူတို့နှစ်ယောက်တယောက်နဲ့တယောက်ပူးကပ်ထားရင်လည်းဖြစ်လာသမျှအတူတူရင်ဆိုင်ရမယ်ဆိုတာပါ။ပြစ်ဆုပ်ပံကာလမှာတော့အရွယ်ရောက်လာပြီဖြစ်တဲ့အန်နာကသူတို့ကိုပြင်ပကဘာကြီးကနေတစ်ပင်တွေကကာကွယ်ပေးထားတာဖြစ်ပြီးတော့သူ့တင်မသာအက်စတိုနေနဲ့အပြင်သွားနိုင်မယ်လို့ပြောတယ်။ဒါကြောင့်မလို့အက်စတိုကသူ့မမြန်မြန်သေးပါစေလို့ဆုတောင်းလိုက်ပါတယ်။မနေ့အစောကြီးမှာအန်နာကမျိုးရဲသွားပြီးတော့စားစရာတောက်စရာသွားရှာတယ်။အဲ့ဒီကနေအမောင်ကန်တစ်ခုလည်းရောက်သွားပြီးတော့ Astro အတွက်အယုတ်လေးတစ်ယောက်ရှာတွေ့သွားပါတယ်။အဲ့ဒီကနေ Charge Down တစ်ခုလည်းရောက်သွားပြီးအဲ့ဒီမှာသူ့လိုပဲအစာနဲ့အချားရရရှာနေတဲ့ကလေးတွေကိုတွေ့လိုက်တယ်။အဲ့ဒီကနေမှအရွယ်ရောက်သူတွေအကုန်လုံးဆုံးသွားတော့ကဘာအသက်မှာကလေးတွေပဲကြီးစိုးနေတယ်ဆိုတာသိလိုက်ရပါတယ်။သူတို့ကအစာအတွက်ဆိုရင်ဘာမှမစိုးလို့ကြတယ်။အန်နာကတစ်တားကြီးတစ်ခုအောက်ကနေ Cheese တွေယူဖို့ကောင်မလေးအချို့ကိုကူညီပေးတယ်။အဲ့ဒီနောက်သူတို့က Petro ဆိုတဲ့ကောင်လေးပါရောက်လာပါတယ်။သူ့စီမှာအချို့ရဲ့နှစ်ဘူးရှိနေပြီးတော့သူက Cheese နဲ့လဲဖို့ပြောတယ်။ဒါပေမဲ့အန်နာကလှည့်စားပြီးတော့ Cheese တဝက်နဲ့အချို့ရဲ့ဘူးအကုန်ရသွားအောင်လုပ်လိုက်ပါတယ်။ရုပ်တရက်ပဲသူတို့နောက်ကိုအပြာရောင်ကလေးများအဖွဲဆိုတဲ့ကလေးအုပ်စုရောက်လာပြီးတော့ဝုံနိုင်ကျဲသွားတယ်။သူတို့ကလူတွေကိုရှော့တယ်၊လူရက်တယ်။အဲဒီကနေလူကြီးမရှိတဲ့ကဘာအစ်စ်မှာဆရာဖြစ်နေကြပါတယ်။လူခရရမှာကြောက်လို့အန်နာနဲ့ပီထရိုတို့ကထွက်ပြေးတယ်။အန်နာတို့လွတ်သွားတဲ့အထိသူတို့ကနောက်ကလိုက်ဖမ်းကြပါတယ်။အန်နာဝေးရောက်နေချိန်မှာအက်စတိုကတော်ရဲပြေးနေတယ်။မတူညီတဲ့တွိတ်ဆန်တွေတော့တယုတ်ဆောင်နေရင်းနဲ့အလုရှုံနေတယ်။သူကခြံစည်းအုပ်ပြင်ပမှာတန်လွင်သီးဘူးမြင်တော့လူပိုးလောက်ပါတယ်။အဲဒီကနေအပြင်ဘက်အတော်လေးရောက်လာတယ်ဆိုတာသတိထားမိပြီးတော့မွန်စားတွေကြောက်လို့ပြန်ပြေးပါတယ်။ပြီးတော့မွန်စားတွေမမြင်အောင်အမိုက်အကြီးဖုံပြီးတော့တန်လွင်သီးဘူးကိုပြန်သွားယူတယ်။မြို့ထဲမှာတော့အန်နာတို့နဲ့အပြာရောင်ကလေးတွေနဲ့ဝေးလိုက်ပြီးတော့တငယ်ချင်းလှုပ်လိုက်ကြပါတယ်။အပြာရောင်ကလေးတွေကအနန်းနဲ့အနီရောင်အဖျားကိုကူးတန်နေတဲ့လူကြီးတွေကိုဖမ်းထားတယ်လို့ကောလာဟာလာတွေလည်းထွက်နေတယ်။ဒါဟာသူတို့ရဲ့အာနာကိုတည်တန့်ခြင်းလို့ပြောနေတာမို့လို့ဘယ်သူမှမယုံကြပါဘူး။လမ်းမှာပီထရိုကအနီပြားနဲ့သေလူလူဖြစ်နေတဲ့လူတယောက်ကိုတွေ့ပါတယ်။ပီထရိုကသူ့ကိုမနာမကျေမနဲ့ဘဝကူးနိုင်ဖို့ကူညီပေးပေးမယ်။အန်နာကတော့အလုံးမဖြစ်ဘူးလို့ထင်နေတယ်။အဲ့နောက်ပီထရိုကသူ့ဆိုင်ကနေအန်နာကိုလိုက်ပို့တယ်။အန်နာကသူ့အိမ်နေရာကိုမပြောတော့သူ့ကိုတွေ့ချင်ရင်မြေကမ်းဘေးကိုလာဖို့ပီထရိုကပြောလိုက်ပါတယ်။အိမ်မှာတော့အက်စတိုကသူ့မေတို့အခန်းကိုသွားတယ်။အဲ့ဒီမှာမာရီယာရဲ့အယိုးတွေကအဲ့ရဘုံမှာရှိနေတော့မှာပဲ။သူ့အယိုးနဲ့အဲ့ရဘုံမှာလက်ဝတ်ရတနာတွေနဲ့ပြည့်နေပါတယ်။ကောင်လေးကသူ့မေရေးထားခဲ့တဲ့စာအုပ်ကနေလမ်းညွှန်ချက်တွေဖတ်တယ်။အဲ့ဒီမှာစားစရာတစ်ခုခုတွေ့လိုက်ရင်တက်တန်းလုံမလုံကြည့်ရမယ်ဆိုတာပါပါတယ်။ဒိတ်ကကြည့်လို့မရရင်အနံ့ကိုရှူကြည့်ရမယ်။ပြီးရင်စူပွတ်အောင်လုပ်ရမယ်လို့ပြောထားတယ်။ခုရလာတဲ့ပလင်းကအနံ့ဆိုးနေပေမဲ့ဂယုမဆိုင်နိုင်တော့ဘဲနဲ့အက်စတိုကစားပြစ်ပါတယ်။သိမကြခင်အန်နာပြောင်းလာတော့သူ့ပါလာရာတွေကြည့်ဖို့အက်စတိုလည်းစိတ်လှုပ်ရှားနေတယ်။အန်နာကသူ့မောင်လေးအပြင်မထွက်ရဲဖို့သူ့ရောင်မွန်စားတွေနဲ့တိုက်လာရသေးတယ်လို့ပြောလိုက်ပါတယ်။နောက်ခန်းမှာတော့ဂူနဲ့တူတဲ့နေရာမှာကလေးသုံးယောက်ကိုတွေ့ရတယ်။သူတို့ကတန်ကျိုးတစ်ချောင်းကိုဆွဲလာကြပြီးတော့တစ်ဖက်မှာလူကြီးတစ်ယောက်ရှိနေပါတယ်။
Eli lu jika balu atas sini tapi lo kalau mereka pajang tengen thari sura ramadi deh bahu. Enak mayu ne balu sura amuannya gurui aman pi pare. Tuh gak kau mesti lele restoran ku pan biro mibung ni jauh mare. Tago webo sahaja ne lele ya raba. Tapi nama jika balu gak ni jauh mata jin ne nula mare. Mayu gua sejiro tu macam ramai si bahu. Tajau tapi macam game balu tua tua ya rama. Tuh gak sutar ne sahaja mana mian sabi biro. Nada pak gua tuh buat dua kau zon pi alu pun zon pi lagi pare. Nau zon sana ni ne balu gak jaga muka jin ne. Di dua tuh mayu gak tidak galu biro. Cha pawai pi si kau si ne pare. Paluga mieni dah matuin tu biro, mienya kan lupa mayu ko jampi de. Tu song tuan di ni aku tung biro, ye kamu luka, luar ko jauh naik mame. Tetapi orang maro enaruga kezain ne pion jare. Nasu ma enaga tu mago cie ne pada biro tempia bibare. Namun ma enaga mule teh tuare. Di kamaro petro ne tuwe bukan je petuare langko tung ne. Tu mule entar time petro ko tuwe bare. Tuh ye duduk kure biro zakah pion ne cie ne dani dago pion bare. Petro malu luar ko hai tuare ye si ne de. Dago tuh sen tung biro kan je matang ne tuji ne lene jare. Eka mah tu roga dikuasa yoga jadi macam pihak yang kerja tiada tulip sih mandi lah eh. Astro garo terdorai mah tu koro parti jani barai. Tuga migore mian jipi labo tu biasa dia gombi sure. Eri cem abe terdorai mah yang ni le apa yang kelih mian apa migore mian miro pegal ada surat ti bolai siapa le. Kelih fight alir le tu ini bukan aja mah. Astro garo tu me ini jiwu biro ini macam siap ni le. Tu roga tu ko bama tiga yang malu bi me lojena mana mian ko hokau ni lo judu aja barai. Kamal dia juga Maria ukang ukang yula biro hata lagi le. Luzole dia kau sama Astro ko kau barai. Eri matu ni tu mah di kubaji pemandu semua canggih dalu pihora ramu tu ka ayah tenir eh tapi matu yang gua luna jalan memiro alam piang le tuar eh esok aku sahpeta mati tuar tu pihora gua yang kahine aku orang yubi tuar bimu show benar teruk aku tuar barai kau tu ngah teruk ni like aku koro esok le bahama mami benar like tuar eh tapi matu tan sujo gua joni ro esok aku monsa rujuk rajam cobo nyem biro tuar pih barai nak gua like jaro esok le tepi mau tepi le aku senggai bu pihora tu le kahimya si tuar ini tan sujo depan mampu jaga tuar barai pada malu tu sejama monsa rujuk ni le bima ati sejuna ro tu depan walau nyakai thara gua ti tuar barai Mandiaga itu dua orang, tu le eri pun aku tuan sok mesti like dua orang. Eri nau ena piang la biro tu eni cene gua tu dua orang, biro tu mang piang ni ramu ayang gua soin dua orang. Daya moga piang seri gua mian, tu engo piang kelimia apa uem uem dua orang gua ti dua orang. Tetapi mah tu mang gua like siapa ni engane, tu le dari le leca dua orang. Ini macam mah, atau gua sahaja mah malu maini de tu mengu mian ni aje. Macam ini ena lenu la biro tu mang gua like siapa pun sen like barai. Pada masa petrosi gua dua biro, piang kelimia gua bermasa ni malu maini. Petro kata teru, yangga si dia ni aku piao piao, enaga tu mampu piao tua kerja kaisan apa tapi apa dia mara. Enau enaga amwa sainggo tua biro ambil bangko petri ni tua lele. Tu mago mayoga lakhan tu biro, tu mama yoga mesti busur aku tadi piao kai mara. Enaga tu eni go pom piao piao, mayoga drinko win kai lede. Mayoga apa yang kali apa kata aku mangga mah penar lelup piao le. Dikaga era tu goba. Tago enaga yang biro tu nago lagi tua le. Tapi me mayoga tesa apa biro enago seka ni dek kai nego tuan cahai pare. Di paymaro, enaga erika ni thabo yongga ni aja ma, mayuka langpiao yemoni ini sekali ka pisong thabalik mian. Soni nasi biadua tuba jazu nasi balik mian.